ကပြန်တယ်ဆာပါ Team A မိုင်းဆန်ရဲ့မတူရဲ့ဇင်းရဲ့ဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ပထမဆုံးဇင်းအရင်ပြလိုက်မယ်နော်ဟုတ်ကဲ့မတူသေးချာကြည့်ရောလာဘူးဘယ်ဘာလေးရွေးမလဲမိုင်းဆန်နဲ့မတူတက်ကနံပါတ်ဆိုင်လဲခင်နံပါတ်ရေးချင်ကြိုက်တာရွေးတယ်3 3 3 3နံပါတ်ကလေးငါလုံးနောက်ဆုံးကပင်ပင်ပါစေဘဝင်ပင်နှလုံးကနှာခေါင်းนักข่าวเจ๊นักข่าวเจ๊เป็นไม่ใช่ซ้องอ่ะชื่อตัวลงไม่จันแล้วสิจูเน่สิโทไปดินี่นี่อจ้วยจ้วยนักข่าวใส่เป็นจ้วยนักข่าวเจ๊เป็น yesပါဆိုင်တယ်ချက်ပါဆိုင်တယ်ပြောအိတ်အိတ်အိတ်အောက်ထုတ်ကိုဆွဲချရတယ်ညို့နေညို့နေညို့နေမြားထောင်ဆုံးကညို့နေအမေဘာမှမပါဘူးတက်ကစိတ်စိတ်ကြီးစိတ်ကြီးခဏဆိုညို့နေအေးဘာလဲစိတ်ရပါလေเสียมาเป็นได้อยู่อ่ะไม่ใช่ไปใจๆดิใจๆนะไม่ใช่ไปอยู่แตนๆไอ้เฮ้ยไม่มีไม่รู้ไม่รู้ไม่รู้เพชรคะแนนเว้ยตะลงเว้ยน้องล่ะน้องล่ะชื่อชื่อน้องบ่วยงูแง่บ่วยว้าวโอ้บ่วยโอ้โหมาแล้วจ้ะไปได้ให้พี่นี่จ้ะลูจิโอมั้ยเนี่ยพอสรแกอ่ะดิมาแทบแจกอ่ะมาแล้วแล้วแต่เฮ้ยงารัวงารัวอัตแปลจีดาตุ่ยจုံแน่เลยไอ้คนเนี่ยมันมีมาบ่เออพาๆยื้อจ๋ามั้ยเลย1 2ตะเกยๆตะเกยๆงารัวกูซ้าปุ๊ดเลยมั้ย6ฮะอ่าแล้วดิคับบีลาไม่ดีอือัญญาดิซาซาซาเนี่ยเป็นดิเหรอไอ้หัวนี่เทไล่เลยได้พี่ท่านเนี่ยเอ้โอเคโอเคแต่ก็เราโอเคเนี่ยด้วยล่ะโอเคพี่โอเคพาเลยอ่ะสวยปฐมตะลงอ่ะน้องซ้อมตะลงอ่ะน้องซ้อมอ่ะแย่แย่แย่ท่านท่านป๊าป๊าชูท่านชูนาดาดากูแลกูช้างช้างเหมียวปรมาซงอ่ะทันแลปรมาซงอ่ะน้องซงอ่ะน้องซงอ่ะทันอะหาน้องซงอ่ะแย่ทะแย่ทะแย่ဟုတ်တယ်မလားแย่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 ทันดุริยาทันทันแย่เนาะปรมาซงตะลงอ่ะจุ๊ยๆต้อมไปเลยๆด้วยจุ๊ยๆเหมียวกูจ้ากุ้ยจ้ากุ้ยป๊าชูรอหาใช่กะเจ๊เย็นเย็นซีจ้าซีซีทะเนี่ยซีทะเนี่ยซีทะเนี่ยโอ้ยเฮ้ยโอ้ยยาวๆอะแล้วบาเนี่ยมันคนนี้ก็ได้ไปกันแล้วไปเลยเนี่ยป่ะไปเดี๋ยวเฮ้ยไม่ไม่แล้ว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 โรงงานต้องสับปิสิเอ้ยๆๆไอ้ตากันเลยไอ้เซ่ก็มาเนี่ยเนาะไอ้เซ่แหละเนาะไปเป็นนักลงเลยยาเหรอจะตัวนี้ก็เอมีงาลงงาลงงาลงอีซี่อีซี่อีซี่นะสมมาเสร็จป่ะเปาะเลยอีซี่แหละนะสมมาเสร็จเสร็จป่ะชื่อชื่อตรงอ่ะ4ลงซิเนี่ยตัดไล่4ตัด4 4ได้ตาลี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 อาลีซอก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 ซะละลีซอกลีซอกอ่ะไปลีโทอ่ะลีซอกนี้แซ่อ่ะพอลีซอก
欠欠啊，估计估计，雷少 ，Abby Abby， 雷少曼呢 ？Abby 也估计 ，Shanda Shanda， 不然，雷少，这地下龙王牌嘞，这地下龙王牌，雷少，没偏进啊，没偏进啊，雷少，雷少，雷，雷 A 的，焦波，焦波，雷，雷焦波 A。零收 A， 零收 A， 拿什么？零收 A 是？零收 A， 零收 A， 一倍是？哎呀妈的！哎，对对对，快点呗，快点呗，零收 A 是？一倍是？好点好点，快点呗。爸嘞，零收 A 倍是？妈，我给我进来一点。好的，你说一杯噻，慢的慢的。八点半不要来加，八点半，八点半，不要嘛，明你不要啦。好的，这是好的。八点半。我嘞，你说一杯噻，一个半嘛，哦，一个半。好的嘞，哎，下来，一杯，一杯。哦，你说一杯噻。It's correct. Yes. 慢的慢的 ，OK。你的哇哦。好的，你看你。哎。看你嘞，给，你点好啊。八八在耶 1 4 5 6 7 8 9 10 11 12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 
ဒုတိယတစ်လုံးကမာအိမ်ပြော့အိမ်ပြော့အိမ်ပြော့ပိနေသည်အိမ်ပြော့ပိနေသည်ဟေးအဝမ်းတော့ချေဟာလာဟာလာဟာလာအမေတော်ရီတော်အမေနီနီနောက်ဆုံးတော့အသက်ပဲအိုက်ဆလာသူတို့တရားအဲမေးခွန်းတစ်ခုရောအမြန်ဖြေရပါလားလာလာဟဲ့အေးလာဒါကတော့ပြီးပြီဆိုမှပြီပေါ့နော်ပါရွေးကြမယ်မအဲ့တူတော့တစ်ခုတည်းကိုပဲတမျိုးကဝိုင်းပြရမှာနော်ဖြေရမှာဝမ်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 ဘာခေါ်မှမသိဘူးစစလေးလာနေနေတော့ပြအချက်ဆက်သုံးပစ္စည်းများဆက်ဆက်ပါမယ်ဆက်နောက်ဆုံးကဆက်ဆက်ချီဆက်ချီဆက်ချီဖြစ်စက်ဆက်ချီ8G G G A S A C H I N G A S A C H I N G Miao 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 Chu Miao Dao song Xie song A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  G A S A A A G A Chou Se A Tu Mui A Chou set set da g g g a chou set g set g set g ban a set g a luan set g ban a chou chou set g luan a ka rai no set g ban ni no noလုံးလုံးဝင်ရတဲ့အတော့မှန်တယ်လေ။လုံးလေးနောက်ဆုံးမှမှန်သွားတယ်။ဟုတ်တယ်လုံးလေးမှန်တယ်။ဆီကလည်းကိုပြန်မိပြီးတော့လင်းက16လုံးအိမ်ဖြစ်သွားတယ်။16လုံးအိမ်16လုံးအိမ်အဲ့ဆိုရင်နောက်တစ်တစ်ခေါက်ထပ်ပြန်ရအောင်မယ်။အဲ့ဆိုရင်မမတူနဲ့ဟိုလည်းမချက်တော့ဘာပဲပါဖြစ်ကုန်မှာ။ကဲပြန်ရတယ်။ဒီကုန်ဒီနေ့တော့လိုက်လား။ဟုတ်လား။အရင်လေးစားနေတော့။မင်းမီးတဲ့နဲ့လဲဆိုတော့လေတိတ်ရိုးလား။ဟန်ခဏလာမလို့။လာဘူးရဲ့။စာရေးကြရတယ်။စာရေးကြရတယ်။ရပြီနော်။ဟုတ်ခဏလာ။ရောရေးအတွက်အလုံးအလုံးရတဲ့ခင်ပေးတယ်ဘယ်လိုရတဲ့အလုံးလဲဘာလားဘာလားတော့ဆိုတော့ဟောဆုံးပါဖြစ်ဖြစ်ဖြစ်ကမြင်းတာလားမြင်းတာလားဖုန်းဖုန်းတာဖုန်းဖုန်းမြန်ဒီချလုံးမြင်းချာဒါစာအုပ်စာအုပ်စာအုပ်ဒါကြောင့်မြင်းစာအုပ်အားလေးကြောင့်စာအုပ်အေးအေးအေးလာဒီတော့ performance ကြည့်ရအောင်မယ်ဒီတော့ performance ကြည့်ရအောင်မယ်ဟိုကလည်းစာအုပ်ကတည်းကရှင်းဘာလို့လဲဘာမသိဘူးပဲဟိုဆွဲစာအုပ်လားဘာလားဘောနော်အမြန်ပြတော့လေးဒီလားရှုံးပါကြောက်ဘူးရယ်လေးနော်ဟာဘာလဲဟာအဲ့လုံးနိုင်ပါသမီးရယ်ဟာ
အပြိုးစင်တစ်ချင်းလေးနဲ့ live ဖက်ညီအောင်ကပြပါရင်နဲ့ဒါမှမဟုတ်ရှုံးသွားတဲ့အဖွဲကနိုင်သွားတဲ့အဖွဲကိုတယောက်ချင်းစီရည်စားစကားပြောတဲ့ပုံစံလေးတယောက်ဆောင်ပြပါရင်အစမပြူပြူတစ်ချင်းမကတော့ဟိုလာလေးကောင်းတယ်ကဲဘယ်ရင်းလဲဟာလာတယောက်ချင်းတို့ကလားဟိုတူကောင်းပါတူကောင်းလားဘလို့ဟဲ့အကုန်လုံးဟဲ့အလဲပို့ချာတယ်အဲမကားမစလဲလဲမနေဘူးစလာခလည်းကမသိဘူးရှောက်လုံးကဘယ်လိုတူကောင်းချင်းကောင်းကအမလေးတူချင်းချက်တစ်ချင်းကဆင်နာအဲ့တစ်ချင်းတဲ့ဘလို့ကောင်းချင်းနေလာလိုက်ပါလားဟဲ့နာမပေါ့လေငါတိုင်းလေးလာညီလေးဝင်ညီလေးဟုတ်လားဒီစင်းနဲ့ကခိုင်းတာဟောလာလို့ဟောလာလို့ကရလာကလာဘူးဆိုတော့တက်တုံးတစ်ချင်းလေးလာအဲ့တော့တကယ်ဘယ်လိုမျိုးလဲနိုင်ရောဘာကနိုင်ရောချစ်ပါတယ်နိုင်ရောရေးရှိပါโอเคโอเคပြောရှိုင်းနေလေးဖြစ်ပါတယ်ဟုတ်တယ်အဲအလုံးအားဇင်တို့ chicken laser ရတယ်ဇင်တို့ဒါနာမည်ကျော် makeup artist တွေဖြစ်ပါတယ်ဇင်တို့ဟိုတကယ်တော့ဒီမှာဆိုရင်အလုံးပြောအောင်ပြိတက်တွေလည်းပြောအောင်ပေါ့နော်ခွေကြစားကြနောက်ကြနေပေါ့နော်အဲတော့ဇင်တို့လည်းအရင်ချစ်ရတဲ့ laser ရတယ်ဇင်တို့ရဲ့ဒါမာကြီးဆန်းမမတ်သူနောက်ပြီးတော့မထက်လင်းကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်ပါဟုတ်ကဲ့ပါဒီမှာလည်းဟိုပေါ့နော်ဒီ season လေးမှာအဲပင်တိုင်းထိုင်ရေးပေးတယ်မဆူတဲ့နဲ့တစ်စင်းတစ်စင်းတော့ဝိုင်းမယ်ရေးတိုင်းတစ်စင်းတော့ကျန်တဲ့လေးပြောမယ်လက်စားလေးနဲ့ရုပ်ရှင်တင်လို့ရှိရင်လည်းအားပေးဖို့နော်အားလုံးကိုတောင်းဆိုရစေဟုတ်ကဲ့ပါရှင်အားပေးပါမယ်အားပေးပါနော်ဟုတ်ကဲ့ပါတောင်းဆောင်ပါတော့ဒါဆိုရင်ဇင်တို့လက်ဆောင်လေးရပါမယ်ဒီနေ့လက်ဆောင်ပေးပါမယ်မရကြည်ပါလာဘူးချက်လေးပါရှင်ဟဲ့ဟုတ်လားဟုတ်ကဲ့ဟုတ်ရတယ်ဟုတ်ကျေးဇူးပါတောင်းရပါမယ်နော်မယူရှင်ဆောင်လက်ရှိဟုတ်ကဲ့အားလာလို့ကင်သားမလေးပါဆိုလို့ဆိုင်ဆင်းရဟုတ်ကျေးဇူးများတင်ပါတယ်။ဒီရဟဲ့ဟဲ့တပူးပဲတဲ့။ဟဲ့မြေပေါ်ငါးဦးစီ။ငါးဦးစောင်းအားလုံးပေါင်းနေတော့။ပေါင်းပါ။ကဲအဲ့တော့တကယ်ကိုအမှတ်တရဖြစ်တဲ့နေ့လေးဖြစ်ပါတယ်။ဆိုတော့ကိုမရီနဲ့တူအစီအစဉ်တင်ဆက်ရတဲ့တော့အရင်ပြောရဲပရိသတ်တွေလည်းဒီနေ့ special episode လေးကိုကြီးစုပြီးတော့တကယ်ကိုကျေနပ်ကြမယ်လို့ညွှန်ကြည့်ပါတယ်ရှင်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အားပေးကြပါဆိုတော့ကြာကြာနေနဲ့ဒီလာထဲမှာရောင်းနေတယ်။ကျေးဇူးတင်ရင်လည်းအားပေးကြပါ။အားပေးကြပါ။ဟုတ်လေဆိုတော့ပေးကြပါအောင်။ကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ပါ။အားပေးဆွဲတို့ရဲ့ဒီနေ့ကျေနပ်ဒီအစီအစဉ်အဓိကကိုကြီးပတ်ပို့ပေးတာကတော့ဖီရီကိုရီးယားရဲ့စုတင်းချက်ဖြစ်ပါတယ်ရှင်ဖီရီကိုရီးယားလည်းကျေးဇူးအများကြီးကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအားလုံးတတတတပရိသတ်တွေကိုကျေးဇူးတင်ပါတယ်